Magania Dolu Kobi Madu Shia Sabiri Mado Agandia Pinya Lu Omuya Agudi Dogaro Magania Dog No Zalonga Guru Dai Kamada Dama Digon Yoga Soro Atagra Pungo Jira de Kama Yasabiago Ayapido to the Migo to the Mochusade Agani Ponane Agudi Magania Toma Pare Magani Provisora တူကြီးတော်တယ်လို့တူကြီးတော်ကြတယ်အဲ့တော့ဒီသူတို့တစ်မျိုးလုံးတစ်ဆွေလုံးကိုအနွယ်ရဲ့နာမည်အနေနဲ့မာဂနီယလို့ခေါ်လာတာဖြစ်တော့တယ်နှုတ်စလုံးဟာကုရုတိုင်းကမ္မတဓမ္မကပဲဖြစ်ကြတာမို့သူတို့အလွယ်အားဖြင့်မဂ္ဂနိအလွယ်ဘွားတွေဖြစ်လို့ဒီနာမည်ကိုခေါ်တာဖြစ်နိုင်တယ်ပေါ့တော့ဒီတော့ကလည်းပဲစိတ်ဝင်စားကြကောင်းတဲ့သုတ်တန်တစ်ခုပေါ့သူကတော့လူအကြောင်းမဟုတ်ဘူးပြိပါဇကဘာသာဝင်တူဖြစ်တယ်ပြိပါဇကဆိုတာဒီအယူဝါဒတစ်ခုကိုသင်ယူပြီးတော့လက်ပြီးတော့ဝါဒပြိုင်တဲ့ပုဂ္ဂိုလ်တွေဒါဝတ္တရနာမည်ကိုကပြိဖာဇကဆိုတာပရိဆိုတာအယမျက်နာထုထုဒေတာကိုဝါဇကဆိုလက်သွားလာနေတဲ့ပုဂ္ဂိုလ်တွေအယူဝါဒတွေကိုသင်ယူပြီးတော့ဝါဒပြိုင်တတ်တဲ့အယူဝါဒတွေနဲ့အငြင်းခုန်ပြုတဲ့ဘာသာရေးရှုဆတဲ့အယူဆတစ်ခုပေါ့အဲ့တော့ပြိပါဇကတွေကအယူဝါဒအပြင်လည်းလွန်များတယ်ခိုင်းကလည်းလွန်များဖို့ရတယ်ဘုရားနဲ့ပြည့်စုံတဲ့ပြပိုက်တွေကတော်တော်ကိုများတယ်ရှင်သာရိပုတ္တရာတို့ရှင်မောက္ကလန်တို့ဆိုတာလည်းပဲပထမဆုံးကအဲ့ဒီပြိပါဇကပဲနောက်မှရှင်အသက်စီနဲ့တွေ့ပြီးတော့ဘုရားဘာသာဖြစ်ပြောင်းလာတာဖြစ်တယ်အမပြေမှာသစ္စကကိုပြပိုက်လို့သုံးမိမယ်လို့သစ္စကကပြပိုက်မဟုတ်ဘူးပြိပါဇကမဟုတ်ဘူးသို့တော့မတန်းနဲ့မှာသစ္စကပြပိုက်ဆိုတချင်းတောင်ကသစ္စကပြပိုက်လို့ပြောနေတကယ်တော့သူကပြပိုက်မဟုတ်နိဂန္ဓတော့ခိုင်းခြင်းဖသာခြင်းမတူဘူးလို့မှန်နိဂန္ဓဘာသာဝင်သားဖြစ်တယ်နိဂန္ဓဘာသာဝင်ဆိုချိန်ဘာသာသူတို့မှာကိရိတာနောက်ဖွဲ့မရှိဘူးလို့ကိုယုံကြည်တဲ့ပြောဆိုကြေညာတဲ့ခိုင်းကိုနိဂန္ဓလို့ခေါ်တယ်ဗုဒ္ဓလက်ထက်ကဘာသာရေးအယူဆတွေကမတမများတော့ပြိပါဇကဆိုတာတော့ခိုင်းခွဲတွေလည်းပဲအများကြီးပဲပြိပါဇကထဲမှာ
ယူဆအမျိုးမျိုးရှိတဲ့မဲ့တချို့ကပြိပဇကအနေနဲ့ပဲဘုရားကိုချီးညိုတဲ့ပုဂ္ဂိုလ်တွေရှိတယ်ဘာသာမပြောင်းမိမဲ့လို့မြတ်စွာဘုရားကိုချီးညိုကြတယ်အဲ့လိုချီးညိုတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်တချို့လည်းမြတ်စွာဘုရားကိုလူချီးညိုမှုတွေများသည့်အတွက်ကြောင့်အားကြပြီးတော့တိတ်တဆိတ်သာသနာပေါင်းဝင်ပြီးတော့ဘုရားဟောပြောတဲ့တရားတွေကိုလေ့လာသင်ယူတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်လေ့လာသင်ယူရင်ကနေပြီးတော့ယဟန္တာဖြစ်သွားတာတော့သူတိမပြိပဇကအဲ့တုတ်တန်လည်းရှိတယ်သို့တော့တရဘဆိုတဲ့ပြိပဇကကတော့ဘုရားမြတ်စွာရဲ့သာသနာပေါင်းဝင်ပြီးတော့သူကတော့ဟုတ်ဒီဘက်ဒီလေးလာတာမဟုတ်ပေမဲ့လို့သူကထလန်းလှုပ်တဲ့သဘောသာသနာပေါင်းဝင်လာပြီးတဲ့အခါကျတော့မကြခင်မဲ့ပရပိုက်တိုင်ဝိုင်းကိုပြန်သွားတယ်ပြန်သွားပြီးတော့မဟုတ်တဲ့နေဖြတ်အဲ့တော့ယဟန်ကောမကြောသလောက်မဟုတ်ပါဘူးရကားပါလူတွေကထင်ကြီးတာပါသူကိုယ်တိုင်ဝင်ပြီးတော့သုံးသပ်တော့ဘာမှနှစ်ကာကတရားအသိစာမရှိပါဘူးဆိုပြီးတော့အဲ့လိုဝါဒဖြန့်တဲ့ရပိုက်လည်းရှိတယ်အမြတ်စွာဘုရားကိုချီးညိုလေးစားပြီးတော့ရှမ်းဖြစ်ခံယူလိုက်တဲ့ပြပိုက်တရားလည်းရှိတယ်ပြပိုက်ဘဝနဲ့ပဲမြတ်စွာဘုရားစီလာရောက်လက်ပတ်ပြီးချီးညိုလေးစားတဲ့ပြပိုက်တွေလည်းရှိတယ်အဲ့ဒါတို့ခိုင်းမျိုးမျိုးပိဋကစာပေမှာတွေ့ရတယ်အခုဒီမဂ္ဂနိယပြပိုက်ဆိုတာတော့နောက်ဆုံးမှာထိသုတ်တန်ရဲ့ဆုံးမှာကြတော့မြတ်စွာဘုရားတန်ခွင့်တောင်းပြီးတော့သာသနာပေါင်းဝင်ပြီးတော့ယဟန္တာဖြစ်သွားတယ်သူရဲ့ဦးလေးတော်တဲ့မာခန္ဒီမာဂန္ဒီယပုံနာကြီးကရှမ်းဖြစ်ပြီးတော့သူလည်းယဟန္တာဖြစ်သွားတယ်အသူတို့မာဂန္ဒီမျိုးနွယ်တွေတဲ့ဒီနှစ်ဦးကထင်ရှားတယ်လို့ပြောရမှာပေါ့နော်သူတို့နှစ်ဦးကအဲ့လိုဆက်တယ်အဲ့တော့ဒီသုတ်တန်ကိုဖြစ်ပေါ်လာဖို့အကြောင်းလေးကနေစပြီးတော့ပြောအောင်စတန်ကပါလဲလို့ဆိုမာဂန္ဒီပုံနာကြီးမိသားစုကိုတရားဟောဖို့မြတ်စွာဘုရားတာဝတိမြို့ကနေပြီးတော့ကုရုတိုင်ဘက်ကိုကြွတာဖြစ်တယ်ကြွပြီးတော့ကမ္မတဓမ္မဒီကုန်းမှာတော်ထဲမှာသတင်းသုံးတယ်အဲ့ဒီမှာဘုရားအတွက်အကြောင်းမရှိဘူးလို့ဆိုနိုင်တယ်ပေါ့ကမ္မတဓမ္မမှာမြတ်စွာဘုရားတာဝတိစေရုံတို့ဝေလူဝံတို့ဘုရားသတင်းသုံးတဲ့ကြောင်းဆောက်ပြီးတော့လှူထားတာမရှိဘူးမရှိသည့်အတွက်ကြောင့်တောအုပ်ထဲမှာသတင်းသုံးတယ်မြတ်စွာဘုရားအဲ့ဒါကိုဒီသုတ်တန်ရဲ့အစမှာဖော်ပြထားတယ်မြတ်စွာဘုရားဟာကုရုတိုင်ကမ္မတဓမ္မဆိုတဲ့ကုရုတိုင်ကဒီကုန်းရွာချီဒီကုန်းရွာကြီးရဲ့အနီးနားမှာရှိတယ်ဖာရဒွါစဆိုတဲ့ပုံနာကြီးရဲ့မိနတ်ကွန်းထဲမှာမြတ်စွာဘုရားအတွက်ခင်းပေးထားတဲ့မြဲအခင်းလေးပေါ်မှာသတင်းသုံးတယ်လို့ပါတယ်။မြဲနဲ့လှုပ်ထားတဲ့အခင်းပေါ့နော်။မြတ်စွာဘုရားဖြစ်သူရောက်တော့လည်းပဲကဆုံလာပြီးနေမှာသုတ္တိယဆိုတဲ့သုတ္တိယဆိုတဲ့ပြည့်ရိပ်သမားကလှူတဲ့ပြည့်ရှစ်ဆုပ်အဲ့ဒီမျက်ရှစ်ဆုပ်ကိုပေါ်ရိပ်ပြန်အောင်ဖြန့်ခင်းပြီးအဲ့ဒီမှာပဲထိုက်တာပေါ့လေမျက်ခင်းဆိုတော့မြတ်စွာဘုရားဘွားနဲ့
မျက်ခင်းနဲ့ဆက်ဆက်နေတဲ့သဘောရှိတယ်မျက်ခင်းမော်ထိုင်တာအဲ့အခုလည်းပဲရသော်ပြလာရင်ကြွလာတဲ့အခါမှာအဲ့ဒီပါရဒွါစပုံနာကမြတ်စွာဘုရားကိုချီးကျူးလေးစားတဲ့ပုဂ္ဂိုလ်တူပေါ့သူကတောထဲမှာမိနတ်ကွန်းဆောက်ပြီးတော့မိနတ်ပူဇော်တာအဲ့ဒါကိုစာပေမှာအကြခါရီလို့ပြောငယ်ငယ်တော့အကြခါရီကိုမီတင်ကုတ်လို့ပြောကြတယ်မီတင်ကုတ်ဆိုတော့ကိုယ်စီမရှိတဲ့မီတင်ကုတ်ကတော့ရေနွေးတဲတာတို့ထမင်းချက်တာဟင်းချက်တာမီတင်ကုတ်လို့ခေါ်ကြတာနောက်စာပေထဲမှာပါလာတဲ့အကြခါရဆိုတော့အဲ့ဒီလိုထမင်းချက်တဲ့ရေနွေးတဲတဲ့ဟာမဟုတ်ဘူးမီးပူစော်တဲ့အဆောက်အအုံကိုအကြခါရလို့ခေါ်တာနော်မီးပူစော်တဲ့နေရာအဲ့ဒါကြောင့်လို့မီးနတ်ကုန်းလို့ပြန်လို့ရှင်လည်းရတယ်ဒါကသူတို့ခေတ်မှာရသေးတွေတို့ပုံနာတွေတို့သူတို့ပြပိုက်တွေတို့မိနတ်ကိုပူဇော်တဲ့ပုဂ္ဂိုလ်တွေဟာနတ်ကွန်းတစ်ခုဆောက်ပြီးတော့အဲ့ဒီမှာမိကိုမငြိမ်အောင်ထိန်းထားကြတယ်ထိန်းထားပြီးတော့အဲ့ဒီမိထဲမှာထောပတ်တို့စီဦးတို့လောင်းပြီးတော့မန္တန်ဆုပ်တာမန္တန်ဆုပ်ပြီးတော့ဆူတောင်းတယ်ဟောသူတို့ရဲ့အယူဆကမိဟာမကောင်းတဲ့အလုံးကိုလောင်ကျွမ်းပြစ်နိုင်တဲ့စွမ်းရည်တတ္တိရှိလို့တကူကြီးတယ်လို့ယူဆတယ်မိကိုလည်းနတ်လို့ယူဆတယ်ပေါ့နော်မိနတ်လို့ယူဆတယ်အဲဒါကြောင့်လို့မိနတ်ကနေပူဇော်ပြီးတော့ဒီအကျင့်ဟာဗြဟ္မပြည့်ထီအောင်ရောက်နိုင်တယ်လို့ယူဆယုံကြည်ပြီးတော့လုပ်တာပါရဒွါစပုံနာကြီးကသူတို့ရဲ့ထုံတန်းစင်လာရတော်ရဲထွက်ပြီးတော့မိနတ်ကွန်ဆောက်တယ်ဆောက်ပြီးတော့အဲ့ဒီမှာမိနတ်ပူဇော်တယ်အဲ့ဒီတော့မြတ်စွာဘုရားကကြွလာပြီးတော့အဲ့ဒီမိနတ်ကွန်မှာဘုရားကတဲခိုတာညအခါနေ့အခါကျတော့တိရပင်ရင်ဝါရပင်အောင်မှာတပါးတဲ့သွားနေတယ်ညကြတဲ့အခါကျတော့အဲ့ဒီမိနတ်ကွန်ပြန်လာပြီးတော့နေတယ်မြတ်စွာဘုရားတရင်သုံးမို့ဆိုပြီးတော့သူကမျက်တိခင်းပေးထားတယ်မျက်အခင်းတွေခင်းပေးထားတိနတန်ထာရကရှက်ထားတာလည်းဖြစ်နိုင်တယ်သို့မဟုတ်မျက်တွေကိုခင်းပေးထားတာလည်းဖြစ်နိုင်သူတို့မျိုးရိုးတွေကိုကအိန္ဒိယနိုင်ငံမှာဒီသမန်းမြက်တို့ဘာလို့ဆိုတာစက်သိရှိတယ်လို့ယူဆပြီးတော့အဲ့ဒီမြက်ကိုခင်းပြီးတော့နေကြတာလည်းရှိတယ်အဲ့ဒီကတ်တွေပါခင်းအဲ့ဒီပေါ်မှာအဝတ်တွေပါခင်းထားတယ်တနေ့လို့ရှိရင်ဤပြော့နဲ့ဆိုပါလို့ပဲဒါပေမဲ့အနန်းကတော့နွားချိနန့်ထွက်နေတယ်အဲ့ဒီမှာတညမီနတ်ကွန်းထဲမှာမီနတ်ကွန်းဆိုတာပဲတတ်ရဟုတ်လေမိပူဇော်တဲ့နေရာဆိုပြားတွေပါလေလွင့်မှာပေါ့ပြားတွေပါလေလွင့်မယ်ထင်းတွေပါလေလည်းရှိရင်ရှိမယ်တတ်ရတော့မဟုတ်မြတ်စွာဘုရားဒီမာဂန္ဒီယပြပိုက်ကိုတရားဟောခြင်းလို့ဒီကိုကြွပြီးတော့နေတာအဲ့လိုနေတော့မနေ့ပိုးလင်းတဲ့အချိန်မှာညအခါမှာအဲ့ဒီမြက်ခင်းပေါ်မှာမြတ်စွာဘုရားထိုင်ပြီးတော့တပည့်တော်ဝင်စားတယ်မနေ့မိုးလင်းတာနဲ့တပြိုင်နက်ကမ္မတဓမ္မဒီကုံရွာတဲ့ကိုဆွမ်းခံကြွားသွားဆွမ်းခံကြွားသွားပြီးဆွမ်းမဖုံးမေးပြီးတဲ့အခါဆွမ်းကဘယ်မှာဖုံးမေးတာတော့ဆိုရှေးခေတ်ထုံးစံကအဲ့ဒီဒီကုံရွာထဲမှာ
သူတော်စင်သူတော်မြတ်တွေတဲခုဖို့ဆိုပြီးတော့ဆရာကလေးတွေပါလေဆောက်လှူထားရတယ်ရှိတယ်ရှေးတို့ဘာလို့လဲအသုံးလို့ရှိရင်ရှေးတင်ပေးထားတာရှေးအိုးတွေပါလေတဲပေးထားတာရှိတယ်အဲ့လိုနေရာပေါ်မှာတက်ပြီးတော့မြတ်စွာဘုရားဆွမ်းဖုံးပေးတယ်ရှင်အတ္တဇိနဲ့ရှင်သာရိပုတ္တရာတွေ့တာလဲအဲ့လိုနေရာမှာပဲတွေ့တာပဲလေဆွမ်းစားတာမြို့ထဲမှာပဲတောထီအောင်တောအကြောင်နေရဝေးတော့ဆွမ်းခံလို့ရတဲ့ဆွမ်းတွေကိုသွေးထဲမှာထည့်ပြီးကြောင်းထီအောင်ယူမသွားဘူးမြို့ထဲမှာပဲဖုံးပေးလိုက်တယ်မြို့ထဲမှာဖုံးပေးတဲ့အခါမှာလဲခုနလိုတရားဓမ္မတွေအိမ်မှာမဟုတ်ဘဲနဲ့လမ်းဘေးမှာကုသိုလ်ရှင်တွေစောက်ထားတဲ့အဆောက်အဦလေးတွေဇက်လေးတွေမှာဖုံးပေးတာဒါထုံးစံလို့ရှင်သာရိပုတ္တရာနဲ့ရှင်အတ္တဇိတွေ့တာရာဇဂိုမြို့ထဲမှာအဲ့ဒီပေါ်မှာတွေ့တာအခုလည်းမြတ်စွာဘုရားကဆွမ်းမဖုံးပေးပြီးတဲ့အခါတောဘက်ကိုပြန်လာတယ်တောထဲပြန်လာတယ်တောထဲပြန်လာပြီးအဲ့ဒီမိနတ်ကွန်နဲ့ကိုမနေပဲနဲ့နေခါဆိုတော့ခလန်းလန်းတိတ်ဆိတ်ငြိမ်သက်တဲ့တစ်တပင်အောက်မှာသွားရောက်ပြီးတော့သရင်သုံးတယ်ဒါနေတန့်ရဌာနလို့ခေါ်တယ်နေခါမှာအဲ့ဒီတပါးတဲ့တောထဲမှာသွားနေတယ်မြတ်စွာဘုရားဘုရားကလည်းပဲတောနဲ့အမတန်မှဆက်ဆက်တယ်မွေးဖွားတော့ကလည်းတစ်ပင်အောက်မှာမွေးဖွားတယ်ဖျားဖြစ်တော့လည်းတစ်ပင်အောက်မှာဖျားဖြစ်တယ်ပြိဋိဘံဆန်တော့လည်းတစ်ပင်အောက်မှာပဲဒါရွေချက်ရှိတကယ်ဖြစ်နေတဲ့အနေထားပဲနော်မြတ်စွာဘုရားဘုရားတစ်ပင်နေနဲ့ဆက်ဆက်နေတယ်အဲ့တော့မြတ်စွာဘုရားတောထဲမှာသွားသရင်သုံးနေတဲ့အချိန်ပေါ့အဲ့ဒီအချိန်မှာမာဂန္ဒီယဆိုတဲ့ပရပိုက်ကနည်းနည်းပိုင်းမှာနည်းနည်းပိုင်းဆိုတာမြတ်စွာဘုရားဆွမ်းခံပြီးတော့ဆွမ်းစားပြီးတဲ့အချိန်ဆိုအချိန်မှန်ပြောမယ်ဆိုလို့ရှိရင်7 နာရီ9 နာရီအတွင်းလောက်နော်မနေ့ပိုင်းလို့ဆိုပါဆို7 နာရီအဲ့ဒီလောက်မှသူကပရောအကြောင်းကနေပြီးတော့ထွက်လာပြီးဌိနကွန်ဘက်ကိုအညောင်းပြေလမ်းလျှောက်ပြီးတော့လာတာပါရဒဝဇပုံနာကြီးမိနတ်ပူဇော်တဲ့မိနတ်ကွန်ဘက်ကိုလမ်းလျှောက်ပြီးတော့လာတယ်လမ်းလျှောက်လာပြီးအဲ့ဒီမိနတ်ကွန်ထဲကိုရောက်လာတယ်ပေါ့မိနတ်ကွန်ထဲရောက်လာတော့ပါရဒဝဇပုံနာကြီးကလည်းအဲ့ဒီမှာရှိတယ်မိပူဇော်ကိုလုပ်နေတယ်မိနတ်ကွန်ထဲမှာကြည့်လိုက်တဲ့အခါကျတော့တဏှာတစ်ထောက်မှာတတရခင်းထားတဲ့မြက်ခင်းကိုသူတွေ့လိုက်တယ်မြက်ခင်းတွေ့လိုက်တော့မာဂန္ဒီယပရပိုက်ကမေးတယ်ကတ္တနွာယံဘောတောပရဒဝသတ္တအကြဂရီတိနတန္တကောပညတ်တော်အရှင်ပါရဒဝသပုံနာကထီမြက်အခင်းကိုဘသူအတွက်ခင်းထားတာလဲဘသူနေတဲ့မြက်ခင်းလဲဒါပုံနာကြီးထိုင်နေတာမဟုတ်ဘူးအဲ့တော့ဧည့်သည်အတွက်ခင်းပေးကြတဲ့မြက်ခင်းဖြစ်နေတယ်အဲ့တော့မြင်တော့သူကမေးတယ်ဒီမြက်ခင်းကဘသူအတွက်ခင်းထားတဲ့မြက်ခင်းလဲတဲ့ကြည့်ရတာတော့စီကံတကြနေတတ်ထိုင်တတ်တဲ့သမဏတူရဲ့မြက်ခင်းနဲ့မြက်အခင်းနဲ့တူတယ်ပေါ့မြက်ဖြာလို့ဆိုရင်သူကတော့ရက်ထားတာဖြစ်လိမ့်မယ်အခုကတော့မြက်အခင်းဆိုတော့ဖြန့်ခင်းထားတာလည်းဖြစ်နိုင်တယ်အဲ့ဒါဖြစ်ဖို့များတယ်မြက်တွေကိုစုပြီးတော့ဖြန့်ခင်းထားတယ်ဒီမြက်အခင်းဟာသမဏတူရဲ့မြက်ခင်းနဲ့တူတယ်လို့ဒီပရပိုက်ကတို့ပြောလိုက်တဲ့အခါမှာခဏကပါရဒဝဇပုံနာရက်ပြောတယ်ဟုတ်ပါတယ်မာဂန္ဒီယတာဟာတက်ကြမျိုးနွယ်ကထွက်ခွာလာပြီးတော့
ဟန်ဖြစ်သူရောက်တဲ့ယဟန်ဝတ်နေတဲ့သမဏဂေါရမဆိုတာရှိတယ်သူ့ရဲ့ခုံတရနေ့ရလည်းပဲအမတမကြီးတယ်ပေါ့တကယ်ကိုပူဇော်လိုက်တဲ့ပုဂ္ဂိုလ်ဖြစ်တယ်တရားဓမ္မကိုကိုယ်တိုင်သိတဲ့ပုဂ္ဂိုလ်ဖြစ်တယ်အသိဉာဏ်နဲ့အကျင့်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်တယ်လမ်းဆုံးပန်းနိုင်တဲ့အောင်ရောက်ထားပြီးနောက်လောကရဲ့အကြောင်းကိုကောင်းကောင်းသိတဲ့ပုဂ္ဂိုလ်ဖြစ်တယ်မလိမ္မာမရင်ကြီးတဲ့ပုဂ္ဂိုလ်တွေကိုဆုံးမတဲ့နေရာမှာအဝဒမထူးချွန်ထက်မြက်တယ်နတ်လူတို့ရဲ့ဆရာသွန်သင်ဆုံးမတဲ့ဆရာဖြစ်တယ်ပဲနာမည်ကြီးတယ်သစ္စာလေးပါးကိုသိလို့ဗုဒ္ဓဆိုတဲ့နာမည်နဲ့လည်းကြော်ကြတယ်အလုံးကတလေးတစားပကဝါလို့လည်းခေါ်ကြတယ်အဲ့ဒီခုံကြီးချင်းနေတဲ့သူဟာလောကမှာထင်ရှားကြော်ကြတယ်အဲ့ဒီထင်ရှားကြော်ကြတဲ့ရှင်ဂေါရမအတွက်ခင်ပေးထားတဲ့မြက်အခင်းမှာလို့ပြောလိုက်တာဒါတော့ဆုံးစစ်စစ်ပြောတာရှင်ဂေါရမအတွက်ခင်ပေးထားတဲ့မြက်ခင်းမှာလို့ပြောလိုက်တော့မာဂဏိယပြပိုက်ကဒုဋ္ဌိထံဝတ္တဘောပါရဒွါစအတ္တမှာအဲ့လိုလေပြောလိုက်ရောဟာမင်္ဂလာမရှိတဲ့နေရာကိုငါမြင်နေရတာပဲမင်္ဂလာမရှိတဲ့နေရာကိုငါမြင်နေရပါလားယဟန်ဂေါရမဆိုတာချီးပွားရေးကိုတိုးတက်မှုကိုဖျက်ဆီးတတ်တဲ့ပုဂ္ဂိုလ်ဖြစ်လို့ဒီလိုချီးပွားရေးကိုဖျက်ဆီးတဲ့ယဟန်ဂေါရမရဲ့အဲ့ရနေရာကိုမြင်ရတာမျက်စိတနာလိုက်တာအကျက်တိတုံးလိုက်တာပေါ့ခုခေတ်လို့ပြောမှဆိုဒီနေရာမြင်ရတာဟာမင်္ဂလာမရှိလိုက်တာချီးပွားတိုးတက်မှုကိုဖျက်ဆီးနေတဲ့ပုဂ္ဂိုလ်အိတ်တဲ့နေတဲ့နေရာကိုမြင်ရတာစက်သိမရှိလိုက်တာလို့မာဂဏိကအဲ့လိုပြောလိုက်တာသူဘူနဟုလို့သုံးလိုက်တယ်မြတ်စွာဘုရားဘူနဟုဘူနဆိုတာကြီးပွားတိုးတက်ခြင်းဟုဆိုတာဖြည့်ဆည်းတာဘူနဟုနောဆိုဒီသုံးလေးကိုသုံးတာဘူနဟုဆိုဘူနဟုကြီးပွားတိုးတက်မှုကိုဖြည့်ဆည်းသူလို့ဘာကြောင့်လို့ဆိုမြတ်စွာဘုရားဟိုမလုပ်ရဘူးဒါမလုပ်ရဘူးကိုထိမ့်သိမ်းရမယ်အိန္ဒြေကိုထိမ့်သိမ်းရမယ်လို့ဒီလိုဟောတာနော်ထိမ့်သိမ်းရမယ်ဆောင်းရှောက်ရမယ်ဆိုတာဒီဟောတာအဲကြောင့်သူကဘူနာဟုချီးပွားတိုးတက်တဲ့ချီးပွားတိုးတက်မှုမရှိအောင်ချီးပွားတိုးတက်မှုကိုဖျက်ဆီးရတဲ့ယဟန်ဂေါရမရဲ့အိယာကိုမြင်လိုက်တရားထိုင်ခင်းကိုမြင်ရတာချက်တည်းမရှိလိုက်တာလို့မာဂဏိယအဲ့လိုလွတ်ခနဲ့ပြောလိုက်တဲ့အခါမှာပါရဒဝဇပုံနာတတိပေးလိုက်တယ်ရခတိဓမ္မာဂဏိယဝဆံနော်ဒီစကားကိုမှတ်ထားနော်ကိုပြောတဲ့စကားကိုမှတ်ထားဆိုလိုတဲ့အဓိပ္ပာယ်ကတော့စကားဆိုတာစဉ်စဉ်ချင်းချင်းပြောရတယ်ပေါ့နော်ရခတိဓမ္မာဂဏိယဝဆံကိုရောပြောတဲ့စကားကိုရောမှတ်ထားနော်ကိုရောမှတ်ထားဂရိတိစီဘဟုဟိတတပောတောဂေါရမတခတ္တိယပဏိတာပဲအဲ့ဒီအရှင်ဂေါရမမှာတဲ့ခတ္တိယပန္ဒိတ်တိဖြမနာပန္ဒိတ်တိခါပတိပန္ဒိတ်တိသမဏပန္ဒိတ်တိတကယ်မိမျိုးမင်းတွေကပညာရှိတွေပုံနာမျိုးကပညာရှိတွေသမ္မာယတ္တတွေကပညာရှင်တွေသမဏအုပ်စုတွေကပညာရှင်တွေဒီယံဂေါရမပေါ်မှာသိချီညိုကြတဲ့ပုဂ္ဂိုလ်တွေရှိတယ်တဲ့သိလေးစားကြတယ်တဲ့ရောယံဂေါရမကလည်းသူတို့ကိုအပြစ်ကင်းပြီးတော့မြင့်မြတ်တဲ့အကျင့်တရားတွေနဲ့ပတ်သက်ပြီးတော့သင်ကြားဆုံးမပေးထားတာဖြစ်တယ်သူ့ရဲ့တပည့်တွေထဲမှာအမှန်တမ်းထင်ရှားကြော်ကြတဲ့ပညာရှိတွေရှိတယ်တဲ့ဒါကြောင့်ဒီစကားကိုထိမ့်သိမ့်သိမ့်ပြောပါလို့ပြောလို့တာပဲသူကနော်ဒီစကားကိုထိမ့်သိမ့်သိမ့်ပြော
စကားဆိုတာမစင်မကြေပြောရဘူးပေါ့သူကမြတ်စွာဘုရားကိုလေးစားတဲ့အနေနဲ့တတိပေးလိုက်တာပေါ့အဲ့လိုတတိပေးလိုက်တဲ့အခါမှာမာဂဏိယပုံနာကဗာပြန်ပြောတော့မာဂဏိယပြပိုက်ကပါရဒရဇပုံနာအဲ့ဒီရှင်ဂေါတမကိုတွေ့မယ်ဆိုရင်သူရှိမှလည်းပဲဒီစကားပြောမယ်တဲ့နော်ပုနဟုတမနောဂေါတမောရှင်ဂေါတမဆိုတာជីវရေးကိုဖြည့်ဆည်းနေတဲ့ပုဂ္ဂိုလ်ဆိုတာကိုငါပြောမှာပါသူရှိမှလည်းပြောမှာပဲတဲ့ဒီစကားဘာလို့လဲဆိုရင်တို့ရဲ့သုတ်တန်ထဲမှာတို့သင်ယူရတဲ့သုတ်တန်ပါဠိတော်တွေထဲမှာထိတိုင်းလာတယ်ပုနဟုသမနောဂေါတမောသမဏဂေါတမကြီးပွားမှုကိုဖျက်ဆီးနေတဲ့ပုဂ္ဂိုလ်အဲ့ဒီပုနဟုဆိုစကားလုံးနဲ့ရှင်ဂေါတမကိုပြောမှာပဲအဲ့လိုပြောတော့ဒါဆိုလို့ရှိရင်သူပြောတာပေါ့မှာသူ့ပေါ်မှာစိတ်မဆိုးဘူးဆိုလို့ရှိရင်မြတ်စွာဘုရားယဟန်ဂေါတမကိုဒီအကြောင်းကိုပြောလိုက်မယ်ပါရဒရဇပုံနာဒါဆိုရင်ဒီစိတ်မရှိဘူးဆိုရင်သူပြောလိုက်မယ်တဲ့အဲ့ကြတော့ပြောလိုက်ပါဘာမှသူ့အတွက်ဒီစကားကိုရှင်ဂေါတမကြားမှဆိုလို့ထိန်ဝဲเสียအကြောင်းမရှိပါဘူးတဲ့လွတ်လပ်ပြောစမှာဘာရဒရဇပုံနာကြီးသူကပြောခိုင်းတယ်ဆိုပြီးတော့ပြောလိုက်ပါမာဂဏိယပြပိုက်ကအဲ့လိုထအောင်ပြောလိုက်တယ်သူပြောခိုင်းတဲ့အနေနဲ့သာပြောစမှာသူ့အနေနဲ့ကတော့ဒီစကားကိုပြန်ရုပ်သိမ်းစရာအကြောင်းမရှိပါဘူးအဲ့လိုမီတင်းကိုဒီနတ်ကုန်းထဲမှာပါရဒရဇပုံနာနဲ့မာဂဏိယပြပိုက်တို့ပြောနေတဲ့စကားတွေကိုမြတ်စွာဘုရားတောထဲကတစ်ပင်အောက်ကနေပြီးတော့ဒိဗ္ဗသောတာနဲ့ကြားနေတယ်သူပြောနေတဲ့စကားတွေကိုကြားအဲ့တော့ဒိဗ္ဗသောတာကိုဖွင့်ပြီးတော့ဆင်ញင်နေတဲ့အချိန်ဖြစ်တော့သူတို့ပြောနေတဲ့စကားတွေကိုကြားတယ်အဲ့တော့ကြားတော့ညနေချိန်ရောက်တဲ့အခါမှာမြတ်စွာဘုရားဟာပါရဒရဇပုံနာရဲ့မိနတ်ကွန်ဘက်ကိုကြွလာတယ်မိနတ်ကွန်ကြွပြီးတော့သူ့အတွက်ခင်းပေးထားတဲ့မြက်အခင်းပေါ်မှာထိုင်လိုက်တယ်အဲ့ဒီချိန်မှာပါရဒရဇပုံနာကြီးကမြတ်စွာဘုရားထံလာရောက်ပြီးတော့မြတ်စွာဘုရားနားမှာထိုင်နေပေါ့စကားစမိပြောပြီးထိုင်တယ်အဲ့လိုထိုင်နေတဲ့အချိန်မှာပါရဒရဇပုံနာကိုမြတ်စွာဘုရားမေးလိုက်တယ်ပါရဒရဇမာဂန္ဓိယပြပိုက်နဲ့ဟောဒီမြက်ခင်းကိုကြောင်းပြုပြီးတော့မြက်ခင်းကိုကြောင်းပြုပြီးတော့စကားပြောဆိုမှုတွေဖြစ်ခဲ့သလားမြတ်စွာဘုရားစာမေးလိုက်တာစကားပြောဆိုမှုဒီမြက်ခင်းနဲ့ပတ်သက်တဲ့အပြောဆိုဖြစ်ခဲ့တယ်မဟုတ်လားလို့ဆိုတော့ဒါနဲ့ပတ်သက်ပြီးစကားပြောဆိုကြတယ်မဟုတ်လားလို့မေးလိုက်တဲ့အခါမှာပါရဒရဇပုံနာရဲ့လန့်သွားတယ်သူတို့နှစ်ယောက်တည်းပြောတဲ့စကားကိုမြတ်စွာဘုရားသိတယ်အဲ့တော့သိနေတာကိုဒီလိုမေးလိုက်တဲ့အခါမှာသူလန့်သွားတယ်ကျက်သီးဝိညာဉ်နဲ့ထသွားတယ်ထသွားပြီးတော့ဒီအကြောင်းကိုပဲအခုတပည့်တော်အရှင်ဘုရားကိုရှောက်မလို့တဲ့ဒါပေမဲ့လို့အရှင်ဘုရားကမလျှောက်ခင်ကနေပြီးတော့ဒီအကြောင်းကိုပြောပြလာတာဖြစ်တယ်ဟုတ်ပါတယ်ပါရဒရဇပုံနာမာဂဏိယပြပိုက်လာတော့က
ဟောရနဲ့ပတ်သက်ပြီးတော့စကားပြောခဲ့ပါတယ်ဆိုမြတ်စွာဘုရားရှောက်တယ်နော်အဲ့ဒီစကားပြောခဲ့တာမှန်ပါတယ်လို့ဆိုအဲ့ဒီလိုပြောနေတော့မာဂဏီယပြပိုက်ကထိနကုန်းဘက်ကိုရောက်လာတယ်အဲ့ဒီညနေအချိန်မှာတစ်ခေါက်ပြန်ရောက်လာတယ်အဲ့ဒီမှာမြတ်စွာဘုရားနဲ့တွေ့တစ်ခေါက်ပြန်ရောက်လာပြီးတော့မြတ်စွာဘုရားနဲ့တွေ့တဲ့အခါထုံးစံတိုင်းစကားပါပြောပြီးတော့မြတ်စွာဘုရားကသူ့ကိုမေးလိုက်တယ်သက္ခုံခောမာဂန္တိယရူပရာမရူပရတံရူပတံဗုဒ္ဓိတံတရားသဘောနဲ့မြတ်စွာဘုရားဗာမေးတော့ဆိုလို့ရှိရင်မျက်လုံးဆိုတာကြည့်စရာအာယုံပေါ်မှာကြည့်စရာအာယုံပေါ်မှာပျော်မွေ့မှုရှိတယ်ဒါစိတ်ကိုတင်စားပြီးတော့ပြောတာနော်မျက်လုံးကကြည့်စရာအာယုန်တွေနဲ့ပျော်မွေ့တယ်ကြည့်စရာအာယုန်တွေကိုကြည့်ပြီးတော့နှစ်ချိုက်တတ်တယ်အဲ့ဒီမျက်လုံးကိုယဟနာပုဂ္ဂိုလ်ဟာထိမ့်သိမ့်တယ်စောင့်ရှောက်တယ်စောင့်စည်းတယ်အဲ့ဒါစောင့်စည်းဖို့လည်းပဲတရားဓမ္မဟောပြောတယ်မျက်လုံးကကြည့်ကျင်တာတွေမျက်လုံးဆိုတာကနော်မြင်စရာအာယုံပေါ်မှာပျော်မွေ့တာလူရဲ့မျက်လုံးကကြည့်စရာလိုက်ရှာတာပဲလေကိုယ်အိမ်မှာကြည့်စရာရိုးသွားလို့ရှိရင်ပြင်ထွက်ကြည့်တာစိုက်စည်းရင်ဆိုတာအဲ့ဒါပြောတာလူတွေကစိုက်စည်းရင်လုပ်နေကြတယ်တော့နှစ်သက်စရာကျင့်တတ်စရာရှုခင်းကောင်းကောင်းကြည့်ကြတယ်ရှုခင်းကိုကြည့်လို့လူတွေမှာရှုခင်းတာတို့ဘာတို့လုပ်ပေးထားတာတော့လူရဲ့မျက်လုံးကအသုံးချတာဘာတော့ဆိုရင်လှတာပါလာကိုကြည့်တာဒါလူရဲ့မျက်လုံးရဲ့သဘာဝပဲအဲ့တော့မျက်လုံးဆိုတာမွေနဲ့တူတယ်မွေဆိုတာဘာမှမရှိတဲ့ပြောင်းတလင်းမှမကြိုက်ဘူးသူကအမိုက်တရားတွေခြုံနေရှုပ်နေမှမွေးရပြောတာမျက်လုံးကလည်းတူတူပဲနော်ဘာမှမရှိတဲ့နေရဆိုသိမကြည့်ကြဘူးတစ်ပင်လေးတွေနဲ့ပန်းပင်လေးတွေနဲ့ပန်းပွင့်လေးတွေနဲ့တဲ့ဥယျာဉ်လေးတွေမှာမျက်လုံးကပို့ပြီးတော့နှစ်ချိုက်တယ်ဒါမျက်လုံးဆိုတာတင်စားပြောတာကြည့်တဲ့ဟာကိုပတ်သက်ပြောတာနော်အရာစကားနဲ့ဆိုဒီလိုပြောတာပဲမျက်လုံးကဒီလှလှပပလှုပ်ထားရင်ပိုသဘောကျတယ်ဒါမှမဟုတ်ပချီကားတွေတို့ဘာတွေတို့ဆိုဈေးကောင်းတယ်လေအိမ်ကိုလှချိတ်ထားတယ်ပချီကားကိုချိကျင်တယ်ရှိုးနေနောက်ထပ်အသစ်ဆန်းနေလိုက်ကြည့်တယ်ကိုယ်နိုင်ငံမှာရှုခင်းကုန်လို့ရှိရင်လည်းနိုင်ငံသားတွေသွားလဲပတ်ပြီးတော့ကြည့်တယ်ပတ်စံနေကုန်ကြခံပြီးတော့သုံးတယ်နော်ဗမေမျိုးစုံတစ်ပင်မျိုးစုံဥယျာဉ်မျိုးစုံတွေရှောက်လဲပတ်ပြီးတော့လှပတာတွေရှောက်ချိကြတယ်မျက်လုံးရဲ့အရာသာခံကြတယ်အဲ့တော့မျက်လုံးရဲ့သဘာဝလှရပါတာချိစရာအာယုန်ဒီပေါ်မှာသူကပျော်မွေ့တယ်နှစ်ချိုက်တယ်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားတရားဟောတဲ့အခါအေးမင်းမျက်လုံးကိုထိမ့်သိမ့်တဲ့မျက်လုံးထိမ့်သိမ့်တယ်ဆိုတာဒီစိတ်ကိုပြောတာပဲတင်စားပြီးတော့ပြောတဲ့စကားဒါမျက်လုံးကိုကြည့်ကျင်တဲ့စိတ်ကိုထိမ့်ခိုင်းတာပေါ့နော်ထိမ့်သိမ့်တဲ့စောင့်ရှောက်တဲ့အဲ့ဒါကိုစောင့်ရှောက်ဖို့ဆိုပြီးတော့တရားဟောတယ်အိန္ဒြိယတံဝရသီလဆိုတာအဲ့ဒါပဲလေမျက်စိနဲ့လှပတာတွေကြည့်ပြီးတော့တဏှာရကတိုးပေါအောင်မလုပ်ရဘူးမျက်စိနဲ့ကိုမကြိုက်တဲ့အာယုန်တွေမြင်တော့ဒေါသဖြစ်တယ်အဲ့ဒီဒေါသတွေဖြစ်အောင်မလုပ်ရဘူးအမှန်မသိရင်မောဟဖြစ်တယ်အဲ့တော့မျက်စိမြင်ခွင့်နဲ့ပတ်သက်လာလို့ရှိရင်လောဘဒေါသဖြစ်တတ်လို့အဲ့ဒီလောဘဒေါသကိုထိန်းရမယ်လို့ပြောတာအဲ့ဒီလောဘကိုထိန်းတိုင်းဟာမျက်စိကိုထိန်းတယ်လို့ပဲခေါ်လိုက်တယ်နော်မျက်စိအကြည့်ကိုပဲထိန်းတယ်လို့ပြောတာ
တကယ်တော့မျက်စိမိတ်ခိုင်းထားတာမဟုတ်ဘူးနော်အဲ့ဒါက metaphorical term လို့ခေါ်တယ်တိုက်ရိုက်ပြောတဲ့စကားမဟုတ်ဘူးအတိပ္ပယ်နားလည်ရမှာကမျက်စိနဲ့ဟိုအဒီအကြည့်ခြင်းနဲ့ကြည့်ပြီးတော့လောဘဒေါသမဖြစ်အောင်ထိရမယ်လို့ဆိုလို့တယ်ဒါပေမဲ့တိုက်ရိုက်စကားကတော့အဲ့လိုပြောတာအဲ့တော့မြတ်စွာဘုရားကတရားဟောတာကမျက်လုံးဆိုတာကြည့်စရာအာယုံပေါ်မှာပြုံမွေးတယ်ကြည့်ရတာကိုနှစ်ချိုက်တယ်ကြိုက်တယ်ဒါကြောင့်အဲ့ဒီဟာကိုအလိုမလိုက်နဲ့နှစ်ချိုက်နေလို့ရှိရင်လောဘတွေဖြစ်တယ်မျက်လုံးကိုထိမ့်သိမ့်သင့်တယ်လို့အိန္ဒိရိယသံဝရသီလကိုမြတ်စွာဘုရားဟောတယ်မာဂန္ဓိယဒီအချက်ကိုမင်းရည်ရွယ်ပြီးတော့ငါ့ကိုပြောတာလားဘူနဟုသမနောကောရမောဘူနာဟုကြည့်ချင်တိုင်းမကြည့်ရဘူးလို့ငါဟောတာမျက်စိကိုထိမ့်သိမ့်ရမယ်အိန္ဒိရိကိုထိမ့်သိမ့်ရမယ်ဆိုဒီချက်ကိုကြည့်ပြီးတော့ငါ့ကိုပြောတာလားလို့ဆိုဟုတ်တယ်တဲ့အဲ့ဒါကိုကြည့်ပြီးတော့ပြောတာမြတ်စွာဘုရားရဲ့အဆုံးအမထဲမှာသက္ခုဏတံဝရောတာတုမျက်စိဖြင့်ထိမ့်သိမ့်ဆောက်ရှောက်တာကောင်းတယ်မျက်စိကိုအလိုမလိုက်နဲ့ဟိုအဒီအတွေကြည့်ကျင်တာအလိုမလိုက်နဲ့ကြည့်ကျင်တာတွေရှောင်ကြည့်နဲ့ဆိုလိုတာကမျက်စိကကြည့်ပြီးလောဘတွေမဖြစ်နဲ့ဒေါသတွေမဖြစ်နဲ့လို့အဲ့ဒါပြောတာသက္ခုဏတံဝရောမျက်စိနဲ့ဒီအာယုန်ဒီပေါ်မှာဖြစ်တဲ့လောဘဒေါသကိုဆုတ်ပိတ်တာကောင်းတယ်သာဓုသောတေနတံဝရောထို့တူရဲ့နားကလည်းပဲထို့တူပဲနားနဲ့အသံလေးနားထောင်ပြီးတော့လောဘဒေါသမဖြစ်အောင်ထိမ့်သိဆောက်ရှောက်တဲ့နှာခေါင်းကလည်းထို့တူပဲကိုကြိုက်တဲ့အနံ့ဆိုလောဘဖြစ်တယ်လျှာကလည်းကိုကြိုက်တဲ့အရာသာဆိုရင်ဖြစ်တယ်ဒါရ6ပါးလုံးပဲအလုံးကိုမြတ်စွာဘုရားတစ်ခုစီမေးတာနော်မင်းတာရွယ်ပြီးတော့ပြောရလားလို့ဟုတ်တယ်ဘာဖြစ်လို့တော့ဆိုရင်ကျွန်ုပ်တို့တုတ်တန်တရားတွေထဲမှာဒီတိုင်းပဲလာပါတယ်နားဆိုတာလဲအတမ်းပေါ်မှာပျော်မွေ့တယ်အတမ်းမှာနှစ်ချိုက်တယ်နော်ตายရတဲ့အတန်ကိုနားနဲ့ထောင်တာပဲလေနားလည်းตายရတဲ့အတန်ဆိုနှစ်ချိုက်တယ်သူကြီးမကြားတဲ့ကနှစ်ချက်တောင်အကူကြီးတက်လိုက်သေးတယ်လူတွေကနော်နှစ်ချက်ကလေးနဲ့ကိုတယောက်တည်းตายရတဲ့အတန်လေးတွေနားထောင်မှုလှုပ်ချသေးတယ်နှာခေါင်းကလည်းထို့တူပဲမွေးကြိုင်တဲ့အနံ့တွေပေါ်မှာနှစ်ချိုက်တယ်ပျော်မွေ့တယ်လျှာကလည်းအရသာကောင်းတဲ့ပေါ်မှာပျော်မွေ့တယ်နှစ်ချိုက်တယ်ခန္ဓာကိုယ်ကလည်းအထီးတွေ့ပေါ်မှာပျော်မွေ့တယ်နှစ်ချိုက်တယ်နော်ဒီကြံတွေးတဲ့စိတ်ကလည်းသူကြံတွေးရတဲ့အာယုန်นี่ကြံတဲ့အာယုန်นี่ပေါ်မှာနှစ်ချိုက်တယ်ပျော်မွေ့တယ်အဲ့ဒီဓာရ6ပါးမှာဖြစ်တဲ့အာယုန်นี่နဲ့ပတ်သက်ပြီးတော့လောဘကိုထိမ့်သိမ့်မှုဒေါသကိုထိမ့်သိမ့်မှုမြတ်စွာဘုရားကအိန္ဒြိယတံဝရသီလအိန္ဒြိ6ပါးကိုထိမ့်သိမ့်မှုဆိုတာကိုဟောခဲ့တယ်အဲ့ဒါတစ်ခုချင်းမေးပြီးတော့မြတ်စွာဘုရားဒါကြီးရွယ်ပြီးတော့မင်းကငါ့ကိုပြောတာလားဘုနာဟုသမနောကောရမောရံကောရမဟာជីပွားရေးကိုဖြစ်စည်းတယ်လို့ပြောတာဒါဥကြီးရွယ်တာလားဆိုဟုတ်ပါတယ်ကျွန်တော်တို့သုတ်တန်ထဲမှာလည်းပဲအဲ့ဒီတိုင်းဆိုပါတယ်အဲ့ဒါအမေးဖြေလေးအဲ့ဒါလုပ်တယ်နော်သူပြောချင်တာဟာမြတ်စွာဘုရားကြည့်ချင်တိုင်းမကြည့်ရဘူးမကြည့်နဲ့လောဘမဖြစ်စေနဲ့ဒေါသမဖြစ်စေနဲ့အိန္ဒြေကိုထိမ့်သိဆောက်ရှောက်ရမယ်ဆိုတာဒါနဲ့ပတ်သက်ပြီးတော့သူကជីវတုတ်တက်မှုကိုဖြစ်စည်းတယ်အဲ့တော့ជីវတုတ်တက်မှုဆိုတာသူတို့ရဲ့အယူဆကဒီမာဂဏိယပရပိုက်ကဘယ်လိုယူဆတာတော့ဆိုသူ့ရဲ့ဝါဒကထိဋ္ဌဓမ္မနိဗ္ဗာန်ဝါဒတဲ့ပျော်ပျော်နေရမယ်ဆိုတဲ့ဝါဒနော်လက်တွေ့ဘဝမှာပျော်ရွှင်ချမ်းမြေ့တာကိုရနိုင်သည်မြအာယုန်နဲ့ရသည်မြခံစားရမယ်ကာမတုခန္ဓိကနိယောဂပေါ့ပြောမှဆိုလို့ရှိရင်နော်အခုကိလည်းဒီလိုလူတွေပဲလေ
life is too short ဘဝဆိုတာသိတူတယ် enjoy yourself ဆိုတာဒါပဲတူတူပဲပြောသလိုနေပြောကြီးနေအာယုံကိုကြာနာခံစားအဲ့တော့ तू ကဒိဋ္ဌဓမ္မနိဗ္ဗာန်ဝါဒလက်ရှိဘဝမှာအကောင်းဆုံးကာမဂုဏ်အာယုန်တွေကိုခံစားရမယ်မျက်စိကလည်းအလှဆုံးနေရှာကြည့်မကြည့်ဘူးသေးတာတွေအကုန်လိုက်ကြည့် သူကအာဋိဋ္ဌံဒိဋ္ဌထပ်ပါမတွေ့သေးလို့ရှိရင်မမြင်ရသေးလို့ရှိရင်ကြည့်တထံသမဒိဋ္ဌိဝိတ္တပါဒိဋ္ဌံသမဒိဋ္ဌိဝိတ္တပါကြည့်ပြီးရင်တော့လေအဲ့ဒါကြော်လိုက်တော့မတွေ့ဘူးသေးတာတွေအကုန်ကြည့်လောကမှာချိနိုင်လေကောင်းလေမျက်စိကိုအာယုန်နေနဲ့ပဲဖြစ်တင်းပေးရမယ်ပြောစရာအာယုန်နဲ့ဖြစ်တင်းပေးရမယ်တို့မျက်စိရတာလက်ကားပဲမျက်စိကနေပြီးတော့ပြောစရာအာယုန်တွေကိုများကြည့်ပေးတို့မျက်စိမှုံသွားရင်မကြည့်လိုက်ရပဲနေလိမ့်မယ်မျက်စိကန်းသွားရင်မကြည့်လိုက်ရပဲနေမယ်အဲ့တော့ကိုမျက်စိကောင်းတော့ကြည့်သူတို့ဆိုလို့တယ်ငယ်တော့ကြားဘူးတာလူကြီးတယောက်ပြောတာအဲ့ဒါအမျိုးသမီးတွေကအဲ့ဒီချိန်မှာနိုင်လွန်ပိတ်ပါလေးတွေဝတ်တဲ့အချိန်ပေါ့နော်နိုင်လွန်လေးတွေပါလေးတွေဝတ်တဲ့အချိန်အဲ့ဒီလူကြီးကပြောတယ်ငါမျက်စိမုံမှကွာနိုင်လွန်ပါလေးတွေဝတ်တာဆိုနားလိုက်တာလို့ပြောတယ်နော်သူမျက်စိမုံမှဆိုတော့ तू မမြင်ရဘူးပေါ့နော်အခုခေတ်ကပါလွှာလေးတွေဝတ်တယ်တချို့ကလေပါလွှာလေးတွေဝတ်တာအဲ့ဒါနဲ့ပတ်သက်ပြီးပြောတာအဲ့ဒီအယူဆမျိုးပဲနော်မျက်စိဆိုတော့ကြည့်စရာရှိတယ်အကုန်ကြည့်လို့ဆိုဒါလည်းပဲနားကောင်းနေတော့တာရတဲ့အတန်လေးအာရပါရနားထောင်တချင်းနေဖွင့်မြဲရနားထောင်နားလေးသွားလိုက်ရင်မထောင်ရပဲနေလိမ့်မယ်အဲ့ဒါပါဂနိယပြပရဲ့အယူဆပဲကာမဒုက္ခလိကနိယောကောနှစ်သက်စရာအာယုန်နေနဲ့ပတ်သက်လာလို့ရှိရင်စိတ်တိုင်းကြကြိုက်တယ်လို့ဒီပြောတယ်လို့လို့မွေးကြိုင်တဲ့အနန်းနေဆိုရင်အာရပါယရှားနန္ဒမွေးတာတွေဆိုရင်ကုန်ရှားဘယ်ရေမွေးကကောင်းတဲ့ရေမွေးတွေကုန်ရှားပန်းနေဆိုရင်မွေးတဲ့ပန်းတွေကုန်ရှားအာရပါယအောင်ရှူဆိုင်နော်နှာခေါင်းလေးကောင်းတော့အဲ့လိုရှူထားမှနှာခေါင်းပြက်သွားရင်တော့ရှူလို့ရမှာမဟုတ်ဘူးအဲ့ဒါကို तू ကလက်ကင်ထားတာသူ့ရဲ့ဝါဒကဒိဋ္ဌဓမ္မနိဗ္ဗာန်ဝါဒတဲ့လက်ရှိဘဝမှာအကောင်းဆုံးလို့ခြိုက်တာလို့ဆိုတဲ့ဝါဒပေါ့နော်ရှားလည်းပဲရှားကောင်းတော့စားဒွေရင်ဒီကြိုက်ဒွေရင်ဒီစားကျက်သားကြိုက်ကျက်သားစားဝမ်းအောင်စားငယ်တော့စားတာတခါတလေငယ်တော့လူကြီးတွေပြောတာရှိတယ်စားကြိုက်တာအကုန်စားငယ်တော့စားတာကြီးတော့စားမှာမဟုတ်ဘူးသူစားနိုင်တော့စားထားဆိုတဲ့ဩဝါဒတွေခဏကြာဘူးတဲ့အဲ့လိုစားနိုင်တော့စားထားကြအဲ့ဒီလိုဝါဒမျိုးကိုသူကလက်ခံတာမြတ်စွာဘုရားကအဲ့ဒီလိုမလုံးဝဘူးဆိုတော့ဘူနာဟုသမနောခေါ်ရမောလူတွေရဲ့ဒီပြောလို့တဲ့စိတ်ဓာတ်တွေလူတွေဖြစ်တင်းရမယ့်အာယုန်တွေကိုဖျက်ဆီးပစ်တယ်ပေါ့ဖျက်ဆီးပစ်တယ်အဲ့လိုယူဆတာသူတို့ကခန္ဓာကိုယ်ထိတွေ့နဲ့ပတ်သက်လဲကြိုက်တာထိတွေ့စိတ်ကူးကြံစီတာလဲကောင်းပြီဆိုတာတွေစိတ်ကူးကြံစီစိတ်ပျော်ဖို့ကအရေးကြီးတယ်ဒါသူတို့ရဲ့သင်ကြားချက်ပဲနော်သူတို့ရဲ့စာထဲမှာအဲ့တိုင်လာဒိဋ္ဌဓမ္မနိဗ္ဗာန်ဝါဒတဲ့မျက်မှောက်ဘဝမှာကာမဂုဏ်ချမ်းသာကိုအကောင်းဆုံးအရွယ်ရှိတုန်းခံစားဆိုတဲ့ဝါဒသူတို့အဲ့တော့မြတ်စွာဘုရားကတော့အဲ့လိုမဟုတ်ဘူးခုနပြောသလိုသက္ခုနာတံဝရောတာတုသောတေနတံဝရောမျက်စိဆိုတာ
ချိခြင်းအကြည့်တယ်မကောင်းဘူးချိတဲ့မှချိနော်နားလည်းပဲကိုယ်ရင်နဲ့နှလုံးထဲမှာလောဘတွေဖြစ်တဲ့ဆိုရင်နားမထောင်သင့်ဘူးနားထောင်သင့်မှနားထောင်ရမယ်အကျိုးရှိမှနားထောင်ရမယ်အနံ့ဆိုတာလည်းပဲဒီအနံ့ပေါ်မှာဆွဲလန်းပြီးတော့တဏှာရာဂတွေဖြစ်ရင်အနံ့မရှုသင့်ဘူးအရသာကလည်းထို့တူပဲရသာပေါ်မှာပဲမောတဲ့တဏှာကိုထိမ့်သိမ့်သင့်တယ်ခန္ဓာကိုယ်အထီးတွေ့နဲ့ပတ်သက်တဲ့ဖုဒ္ဓဘတဏှာလည်းထိမ့်သိမ့်တယ်စိတ်ကူးစိတ်တန်းတွေလည်းကာမဂုဏ်အာယုန်တွေနဲ့ပတ်သက်ပြီးတော့လည်းမကြံတွေးသင့်ဘူးအလုံးဟာထိမ့်သိမ့်တာကောင်းတယ်စက္ခုံတရေသောတိန်တရေခဏိန်တရေစီဝိန်တရေကာယိန်တရေမနိန်တရေဆိုတဲ့ဒီအိန္ဒိယ6ပါးကိုထိမ့်သိမ့်ဆော့ရှော့ဖို့သာဓုတဗ္ဗထသံဝရောတဗ္ဗထသံဝရောတန်ဓုတဗ္ဗဒုက္ခပမုစတိအလုံးကိုထိမ့်နိုင်ပြီဆိုလို့ရှိရင်ဆဲတော့ကလွတ်တယ်မြတ်စွာဘုရားအဲ့လိုဟောတာအဲ့ဒါလိုဟောတာကိုသူတို့လောကမှာလည်းပဲသိတယ်ရဟန်းဂေါတမကပိတ်ပင်တားမြစ်ပြီးတော့ဖြစ်စည်းနေတဲ့ပုဂ္ဂိုလ်ပဲနော်ပိတ်ပင်တားမြစ်ပြီးဖြစ်စည်းကြည်ကျင်တာမကြည့်ရဘူးနားထောင်ကျင်တာမထောင်ရဘူးနော်နမ်းရှူကျင်တာမနမ်းရှူရဘူးစားကျင်တာမစားရဘူးထိကျင်တာမထိရဘူးတွေးကျင်တာမတွေးရဘူးလို့စောင့်စည်းရမယ်စောင့်စည်းတာကောင်းတယ်လို့ဒီလိုဟောတာအဲ့ဒါကြောင့်မို့လို့ရဟန်းဂေါတမသည်ဘူဏဟုလူတွေရဲ့ជីវတိုးတက်မှုကောင်းအာယုံခံစားမှုပျော်ပါမှုတွေကိုပိတ်ပင်တားဆီးပြီးဖြည့်ဆည်းနေတဲ့ပုဂ္ဂိုလ်ကြီးလို့အပျော်ပါကိုနှောက်ယှက်ဖြည့်ဆည်းသူလို့သူကဒီလိုယူဆတာနော်မြတ်စွာဘုရားကအဲ့ဒါနဲ့ပတ်သက်ပြီးသူ့ကိုတစ်ခုချင်းမေးလိုက်တော့သူကဟုတ်ကြောင်းလက်ခံဟုတ်တယ်အဲ့ဒါကြောင့်အဲ့တော့မြတ်စွာဘုရားကသူ့ကိုရှင်းပြတယ်ငါတခုပြောမယ်တဲ့မင်းဘယ်လိုထင်လဲလောကမှာတဲ့ဒီကာမဂုဏ်အာယုန်နေနှစ်သက်ခြေနှက်เสียကာမဂုဏ်အာယုန်နေအစင်းနေနဲ့ပတ်သက်ပြီးတော့မျက်စိကနေပြီးတော့ကာမဂုဏ်အာယုန်တွေကိုပျော်မွေ့ပြီးတော့ဒါတွေနဲ့နှစ်ချိုက်ခြေနှက်နေတယ်ပုရုဇဉ်ဟာနော်မျက်စိနဲ့ကြည့်တဲ့အာယုံပေါ်မှာမြင်ရတဲ့အာယုံအလှပတွေပေါ်မှာခြေနဲ့နှစ်သက်တယ်ဒါပေမဲ့နောက်ပိုင်းရောက်တဲ့အခါမှာတဲ့သူအတိတရားရပြီးတော့ဒီအစင်းအာယုန်ရဲ့ဖြစ်ပေါ်လာပုံထိုအစင်းအာယုန်ရဲ့ချုပ်ငိမ့်သွားပုံအစင်းအာယုန်ရဲ့တာယာပွဲကောင်းပုံအပြည့်အနာစာနော်အပြည့်အနာစာထိုအစင်းအာယုန်ကထွက်ပေါက်ဆိုတာတွေကိုသူဟာအမှန်ကန်သိလာတယ်ဆိုလိုတာတမန်ကတော့ဒီလှပတဲ့အာယုန်ဆိုလွတ်ထားမယ်ကြည့်စိတ်တန်းကြအောင်ကြည့်ပြောသလောက်ကြည့်အဲ့လိုမဟုတ်ဘဲနဲ့နောက်ပိုင်းကျတော့အစင်းအာယုန်ရဲ့အပြည့်အနာစာနှစ်ချိုက်เสียအပြည့်အနာစာနဲ့ထွက်ပေါက်တွေကိုနောက်ပိုင်းကျတော့တွေ့လာလိမ့်မယ်တရားဓမ္မလေးလာလိုက်စားတဲ့အခါမှာသဘာဝကိုတွေ့လာလိမ့်မယ်အဲ့ဒီလိုတွေ့လာတဲ့အခါမှာအစင်းအာယုံပေါ်မှာတွေ့တာတတ်မဲ့တဲ့တဏှာတွေ့တာတတ်မဲ့တဲ့တဏှာအဲ့ဒီတွေ့တာတတ်မဲ့ခြင်းကြောင့်ဖြစ်လာတဲ့စိတ်ပူလောင်မှုတွေနော်ဘာလို့လဲဆိုဒီလှပတဲ့အစင်းအာယုံကိုကြည့်တဲ့အခါမှာကိုယ်စိတ်ကအမတမနှစ်ချိုက်နေတဲ့အရာလေးကပြောင်းလဲသွားတယ်ပျက်စီးသွားတယ်သူကဒီတိုင်းနေမှာမဟုတ်ဘူးလေကိုနှစ်ချိုက်တဲ့အဆင်းအာယုန်တွေကဒီတိုင်းမနေဘူးအချိန်တန်တော့ပြောင်းလဲပျက်စီးသွားတယ်အဲ့လိုပြောင်းလဲပျက်စီးသွားတဲ့အခါမှာဒီအဆင်းအာယုန်လေးကိုတွေ့တာနေတဲ့ပုဂ္ဂိုလ်တရားဟာစိတ်ဆင်းရဲမှုနဲ့ကြုံရပြန်တယ်ဆုံးရှုံးသွားတာနဲ့သူကစိတ်ဆင်းရဲတာမြင်ခွင့်ကပျောက်သွားရင်သူစိတ်ဆင်းရဲမှုကြုံမှာပဲသိကြတယ်ဒီအဆင်းအာယုန်နဲ့ပတ်သက်ပြီးတွေ့တာမှုလက်လွတ်ဆုံးရှုံးသွားတာနဲ့သူရှင်တဲ့နှလုံးထဲမှာပူလောင်လာမှာပဲတဲ့အဲ့တော့အစင်းအာယုန်နဲ့ပတ်သက်ပြီးသဘာဝတရားတွေကိုကြာကြာနာနာသိတဲ့အခါမှာအစင်းအာယုန်တွေ့တာမှုတွေကိုဖယ်ရှားပြီးတော့စိတ်နှလုံးအေးချမ်းတဲ့စိတ်နှလုံးနဲ့
နောက်ပိုင်းမှာနေလာတယ်ဒီအဆင်းအာယုံကိုတွေ့တာနေလို့ဘာမှအကျိုးမရှိဘူးတရားအသိရင်းနဲ့ရောက်လာတဲ့အခါမှာဒီအဆင်းအာယုံကိုတွေ့တာတဲ့တဏှာကိုသူဖယ်ရှားပြီးတော့ကိုယ်ခန္ဓာကိုယ်မှာရှိတဲ့ငြိမ်းချမ်းတဲ့ဓမ္မအသိနဲ့သူကနေလာတယ်အဲ့လိုငြိမ်းချမ်းတဲ့ဓမ္မအသိနဲ့နေမဲ့ဆိုလို့ရှိရင်မာဂဏိယပြပိုက်ကိုမြတ်စွာဘုရားမေးလိုက်တယ်ချစ်ခြင်းနဲ့တဏှာကိုဖယ်ပြီးတော့ငြိမ်းချမ်းတဲ့စိတ်ဓာတ်နဲ့နေရင်မင်းဘာပြောချင်လဲတဲ့အဆင်းအာယုံရဲ့အပြစ်နာစာတွေကိုသိပြီးတော့ငြိမ်းချမ်းတဲ့စိတ်နဲ့အသိနဲ့နေတဲ့ပုဂ္ဂိုလ်ကြီးတွေ့ရင်ဘာပြောချင်သေးလဲတဲ့ဆိုတော့နကိဉ္စီဘောဂရမဘာမှမပြောချင်ပါဘူးတဲ့မြတ်စွာဘုရားတစ်ခုချင်းမေးတာနော်ထို့တူပဲဒီအတန်အာယုန်ဒီပေါ်မှာပြုံမွေးပြီးတော့အတန်တွေကိုနှစ်ချိုက်အတန်မကြားရအောင်ရင်မနေနိုင်လောက်အောင်ဖြစ်ပြီးတော့တတ္တယုံပေါ်မှာတွေ့တာနေတဲ့ပုဂ္ဂိုလ်တယောက်နောက်ပိုင်းကျတော့ဓမ္မအတိသိလာတဲ့အခါမှာဒီတတ္တယုံဆိုတဲ့အတန်တွေပေါ်မှာမလိုက်စားတော့ပဲနဲ့ငြိမ်းချမ်းတဲ့စိတ်နဲ့အတန်ပေါ်မှာတွေ့တာတဲ့တဏှာကိုပယ်ပြီးတော့ငြိမ်းငြိမ်းချမ်းချမ်းနေနိုင်တဲ့အဆင့်ရောက်လာပြီဆိုတဲ့အခါမှာအတန်ဆုတာဆိုမကြိုက်တော့တခြင်းတန်လည်းနားမထောင်တော့နော်အဲ့ဒါလို့ဖြစ်လာပြီအဲ့ဒါလို့နေတဲ့ပုဂ္ဂိုလ်မင်းဘာပြောချင်သေးတော့ဆိုဘာမှပြောစရာမရှိပါဘူးထို့တူပဲအနတ်နဲ့ပတ်သက်ပြီးတော့လည်းပဲနန်းရှုရတာမဝနိုင်တော့အောင်တွေ့တာမှုတွေရှိနေစဉ်ကအနတ်အာယုံတော့လိုက်စားတယ်နောက်ကြတော့အနတ်အာယုံရဲ့အပြစ်နာစာတွေမမြဲတဲ့အရာတွေအပြစ်နာစာတွေမြင်လာပြီးတရားအသိသိတဲ့အခါမှာဒီအနတ်အာယုံတွေတော့မလိုက်တော့ပဲနဲ့အနတ်အာယုံကိုဆွဲလန်းတဲ့တဏှာကိုဖယ်ရှားပြီးငြိမ်းချမ်းတဲ့စိတ်နဲ့နေထိုင်လာပြီဆိုတဲ့အခါအဲ့ဒီပုဂ္ဂိုလ်မင်းဘာပြောချင်သေးလဲဘာမှပြောနိုင်ပါဘူးဘာမှပြောစရာမရှိပါဘူးရသနဲ့ပတ်သက်ပြီးတော့လဲထို့တူပဲရတတဏနောက်လိုက်ပြီးတော့နေရာကနေပြီးရတတဏရဲ့အပြစ်ကိုမြင်လာတဲ့အခါမှာရတတဏကိုပယ်ပြီးတော့ငြိမ်းချမ်းစွာနေတဲ့ပုဂ္ဂိုလ်ဘာပြောမလဲဆိုဘာမှပြောစရာမရှိပါဘူးအထီးတွေနဲ့ပတ်သက်ပြီးတော့လည်းပဲအထီးတွေအာယုန်နေနဲ့ပျော်မွေ့ပြီးနောက်ကြတဲ့အခါအထီးတွေအာယုန်ရဲ့မကောင်းတဲ့အပြစ်နာစာတွေတွေးရှိပြီးတော့အထီးတွေအာယုန်ပေါ်မှာတွေ့တာတဲ့တဏှာကိုဖယ်ရှားပြီးငြိမ်းချမ်းတဲ့စိတ်နဲ့နေလို့ရှိရင်ရောအဲ့ဒီပုဂ္ဂိုလ်ဘာပြောမလဲဘာမှပြောစရာမရှိပါဘူးဆိုအဲ့ဒီကာမဂုဏ်တွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားသူတစ်ခုချင်းမေးတာတစ်ခုချင်းမေးပြီးတော့သူဘာမှပြောစရာမရှိပါဘူးလို့ဖြေတဲ့အခါမှာမြတ်စွာဘုရားမာဂဏိယတဲ့ငါလည်းပဲလူဘဝတုန်းကလူအကြောင်းဘဝတုန်းကကာမဂုဏ်အာယုန်နေနဲ့ငါပျော်ပျော်ကြီးနေခဲ့ဘူးတဲ့နော်ကာမဂုဏ်အာယုန်နေနဲ့ပျော်ပျော်ကြီးနေခဲ့တယ်မျက်စိကလည်းလှတယ်ပါရာတွေကိုကြည့်တယ်နားကလည်းသာရတယ်အသံတွေနားထောင်တယ်နှာခေါင်းကလည်းမွေးကြိုင်တဲ့အနံ့တွေလျှာကလည်းကောင်းတဲ့အရသာတွေခန္ဓာကိုယ်ကလည်းအထီးတွေ့တွေနော်အဲ့ဒါလို့ငါလည်းပဲကာမဂုဏ်အာယုန်နေနဲ့ပျော်ပျော်ကြီးနေခဲ့ဘူးတဲ့သူကမင်းသားပဲလေလူဘဝတုန်းကအဲ့ဒါပျော်ပျော်ကြီးနေခဲ့ဘူးတဲ့ငါမှအဲ့တုန်းကလူဘဝတဲ့တုန်းကနေခဲ့ဘူးတာပြတ်သက်3ဆောင်ရှိတယ်နော်သူနေတဲ့အဆောက်အဦကရှားသည်ဥရုလိုက်နေဝရအတွက်အဆောက်အဦတွေကို3မျိုးခွဲပြီးတော့ဆောက်ထားတယ်အဲ့တဆောင်ကတော့မိုးရသည်မှာနေဖို့မိုးရသည်နဲ့လည်းလျော်အောင်ဆောက်ထားတယ်နောက်တစ်ဆောင်ကတော့တွေရသည့်အတွက်တွေရသည့်နဲ့လည်းလျော်ညှိတွေ့အောင်ဆောက်ထားတယ်နောက်တစ်ဆောင်ကဆောင်းရသည့်အတွက်ဆောင်းရသည့်နဲ့လည်းလျော်အောင်ဆောက်ထားတယ်နှွေမိုးဆောင်းနော်ဆောက်ညံပြတ်သက်3ဆောင်ရှိတယ်တခါတော့နိုင်ငံသားတွေကနေပြီးတော့ဝေဖန်ရေးသားထားတာရှိတခါဖတ်ဖူးတယ်ဗမာလို့ပြန်ထားတဲ့စာအုပ်တွေဖတ်ဖူးတာပေါ့နော်နိုင်ငံခြားလူတွေကရှမ်းပြီးတော့ဝေဖန်တဲ့လူတွေရှိတယ်အင်္ဂလိပ်လိုရေးထားလို့ဟုတ်လို့ထင်စရာလည်းအကြောင်းမရှိဘူး
အဒီနံပြတ်သက်သုံးဆောင်နဲ့ပတ်သက်ပြီးတော့ဒါဘုရားကိုယ်တိုင်ပြောတာနော်သူနေခဲ့တာနံပြတ်သက်သုံးဆောင်ဆိုဒါကိုမတွေ့ဘူးတဲ့အခါကျတော့ဒါအထက်ကရာဆရာတွေကချက်ထွင်ပြီးတော့ရေးတာပါလို့ပြောကြတယ်သူတို့မှတ်ချက်ကအဲ့လိုရေးထားထက်ကရာတွေကနောက်မှချက်ထွင်ပြီးတော့ပြောတာပါဘုရားလောင်းဘွားကနံပြတ်သက်သုံးဆောင်နေခဲ့တယ်ဆိုတာချက်ထွင်ပြောတာတဲ့အနုရုဒ္ဓမင်းသားနေတာနဲ့ရောပြီးတော့ပြောတာပါလို့အဲ့လိုလည်းရေးတယ်ဒါတွေကမဟုတ်တာတွေပေါ့နော်သူတို့လည်းစာအုပ်တွေကိုမဖတ်ဘူးတော့ရှမ်းတန်ပြီးတော့ရေးတဲ့သူတွေဝိပဿနာဆိုတဲ့နေရာမှာတချို့ကတော့ဟိုတိတိကျကျရှေ့သဝိပဿနာရှိတယ်ချို့တော့ရမ်းရေးတဲ့လူတွေပေါ့အခုဒီမှာပါဠိယတုတ်မှာမြတ်စွာဘုရားကိုယ်တိုင်ကငါဟာလူဘဝတုန်းကပြတ်သက်သုံးဆောင်နဲ့နေခဲ့ရတဲ့ဆိုပြောတယ်နော်သူကိုယ်တိုင်ပြောတယ်အဲ့ဒီမှာမိုးရာသီမှာမိုးရာသီက၄လအလုံးအားဒါအိန္ဒိယနိုင်ငံမှာချို့ကျတော့ဥရုကပို့ရာတွေလည်းရှိတယ်ပေါ့နော်ချို့နိုင်ငံတွေမှာဒါအိန္ဒိယမှာဆိုလို့ရှိရင်ဒါရှာဒီဥရုကဆောင်းတွေမို့ဆိုပြီးတော့၃မျိုးရှိတာပမာနဲ့လည်းပဲပြည်ချင်းနှိစက်နေတော့ဆောင်းတွေမို့၃ခုရှိတယ်ပေါ့တစောင်းမုံလာပြီးကျော်တရက်ကနေစပြီးတော့တပေါင်းလာပြီးနေ့ထီအောင်ကဆောင်းရသည်တပေါင်းလာပြီးကျော်တရက်နေ့ကနေစပြီးဝါဆိုလာပြီးနေ့ထီအောင်ကမိုးရသည်အနှွေရသည်ဝါဆိုလာပြီးကျော်တရက်ကနေစပြီးတော့တစောင်းမုံလာပြီးနေ့ထီအောင်ကမိုးရသည်အဲ့လိုတပေါင်းလာစပြောမှဆိုရင်တပေါင်းလာပြီးကျော်တရက်ကနေပြီးဝါဆိုလာပြီးနေ့ထီအောင်နှွေရသည်ဝါဆိုလာပြီးကျော်တရက်ကနေပြီးတော့တစောင်းမုံလာခွဲတစောင်းမုံလာဖြစ်အထိလာပြီးနေ့ထီအောင်အဲ့ဒါမိုးရသည်ဆောင်းမုံလာပြီးတဲကနေပြီးတော့တပေါင်းလာပြီးထီအောင်ဆောင်းရသည်လေးလစီအဲ့လိုရသည်သုံးပါမှာအဲ့တော့ဝါဆိုလာပြီးနေ့ကနေစပြီးတစောင်းမုံလာပြီးမိုးရသည်ဆိုတဲ့အဲ့ဒီမိုးရသည်လေးလမှာတဲ့ငါဟာမိုးတွင်းနေတဲ့နံပြတ်သက်အဆောင်မှာလေးလပတ်လုံးအောက်ကိုမဆင်းဘူးမိုးရိပါရဲ့ရွာတာကိုအဲ့ချိန်မှာအောက်ကိုမဆင်းဘူးတဲ့အဲ့လေးလပတ်လုံးနေပုရိသေဟိတူရိယေဟိပရိစာရမနောဖះလောင်းမပြင်းရအောင်ဆိုသူ့ဖေကစီမံပေးထားတာအဲ့ဒီမှာအဆိုကအတိမုတ်လှုပ်တာတွေကအမျိုးသမီးတွေကြီးပဲတော့ဝေယဝိဇ္ဇလှုပ်တာတွေကလည်းအမျိုးသမီးတွေနော်နောက်ဆုံးမှတကားဆောင်ကစပြီးတော့အဲ့မိုးရသည်နံပြတ်သက်မှာစောင့်ရှောက်တာတွေအကုန်လုံးယောက်ျားတစ်ယောက်မှမပါဘူးမျိုးသမီးတွေကြီးပဲကုန်ဖះလောက်တဲ့တယောက်တည်းပဲယောက်ျားပါတယ်ကျန်တဲ့တွေကအကုန်လုံးနော်တီးတာမှုတ်တာတွေတို့အကုန်လုံးဟာမပြင်းရအောင်လို့ဆိုပြီးတော့မိုးတွင်လေးလပတ်လုံးသူဟာပြတ်သက်အောင်မဆင်းခဲ့ဘူးတဲ့အဲ့လိုနေခဲ့တယ်နောက်ပိုင်းရောက်တဲ့အခါကျတော့အဲ့ဒီကာမဂုဏ်အာယုန်တွေရဲ့ဖြစ်ကြောင်းတရားတွေအဲ့ဒီကာမဂုဏ်အာယုန်တွေရဲ့ချုပ်သွားတဲ့အကြောင်းတွေကာမဂုဏ်အာယုန်တွေရဲ့တာယာပွဲတွေအပြည့်နာစာတွေနော်ကာမဂုဏ်အာယုန်တွေကထွက်မြောက်နိုင်တဲ့လမ်းကြောင်းတွေအဲ့ဒါတွေကိုငါသိသိချာချာသိလာတဲ့အခါမှာတဲ့အဲ့ဒီကာမတဏှာလူရဲ့ရင်ထဲနှလုံးထဲမှာပူပန်စေတတ်တဲ့ကာမတဏှာတွေကိုပယ်ဖြောက်ပြီးတော့အစ္ဆဒအငြိမ့်တဲ့နဲ့စိတ်ချမ်းသာကိုယ်ချမ်းသာနေဖို့ငါကြိုးစားခဲ့ဘူးတဲ့မြတ်စွာဘုရားအဲ့ဒါပြောတာနော်အဲ့ဒီမှာတခြားပုဂ္ဂိုလ်တွေကကာမဂုဏ်အာယုန်ဒီခံစားနေကြတဲ့တဏှာမကင်းတဲ့ပုဂ္ဂိုလ်တွေဟာကာမဂုဏ်အာယုန်ဒီချောင်းမို့လို့သူတို့ဟာပူလောင်ပြီးတော့ဒုက္ခရောက်နေကြတယ်စိတ်ဆင်းရဲနေကြတယ်စိတ်ညစ်ကြတယ်အဲ့တော့သူတို့အားမကြဘူးတဲ့ကာမဂုဏ်အာယုန်ခံစားနေတဲ့ပုဂ္ဂိုလ်တွေကိုငါလုံးဝအားမကြဘူးသူတို့ဒုက္ခရောက်တာတွေ့တယ်အဲ့ဒီမှာငါမပြော့ဘူးတဲ့အဲ့တော့ဘာဖြစ်လို့မပြောတာတော့ဆိုလို့ရှိရင်ကာမဂုဏ်အာယုန်ဒီတဲ့ပိုကောင်းတဲ့ပြောစရာကိုငါတွေ့ထားလို့ဖြစ်တယ်နော်တမန်ပုဂ္ဂိုလ်တွေကတော့ကာမဂုဏ်အာယုန်ကိုအကောင်းဆုံးလို့ပဲတွေ့တာဟုတ်ကာမဂုဏ်အာယုန်တဲ့ပြောစရာကောင်းတာမသိဘူး
မတွေ့ဘူးတော့ဒါအကောင်းဆုံးဆိုပြီးတော့ငါဟာအဲ့ဒါတွေနဲ့ပတ်သက်ပြီးမပြောခဲ့ဘူးလို့အဲ့ဒါကြောင့်တောထွက်ခဲ့တာပဲလေအဲ့ဒီအကြောင်းကိုပြန်ပြောပြတယ်အဲ့တော့နောက်ဆုံးမှာဒီမာဂဏိယသုတ်မှာမြတ်စွာဘုရားကတစ်ခုချင်းမာဂဏိယပြပိုက်နားလဲအောင်ရှင်းလင်းဟောကြားသွားတာဖြစ်တယ်အဲ့တော့နောက်ရဲ့အပိုင်းနှစ်ကြတော့မှဒီမာဂဏိယသုတ်ကိုပြီးသားရအောင်ဒီကနေ့တော့ရှေ့ပိုင်းအနေနဲ့ဒီလောက်ပဲမှတ်သားထားဖို့ဒါမာဂဏိယသုတ်ကလည်းရှေ့တယ်နည်းနည်းမြတ်စွာဘုရားဥပမာတွေနဲ့ဒီကာမဂုဏ်အာယုန်ရဲ့အကြောင်းကိုရှင်းလင်းဟောကြားတဲ့သုတ်တံဖြစ်တယ်ပေါ့ဒါကြောင့်တရားချက်ခင်သူတော်စင်ပြိဿအပေါင်းတို့မြတ်ဗုဒ္ဓနဲ့မာဂဏိယပြပိုက်တို့ရဲ့အကြောင်းအပိုင်းတစ်ကိုနာယူမှတ်သားပြီးကာမဂုဏ်အာယုန်ရဲ့သဘာဝတရားကိုသိရှိနားလည်ပြီးကာမဂုဏ်အာယုန်ကင်းတဲ့အငြိမ့်ဓာတ်ကိုရရှိအောင်ကိုယ်စီကိုယ်ငါကြိုးစားအထောက်နိုင်ကြပါစေကုန်သတည်းရှိစေချာအောင်ရှင်ဖေယဖေယတပည့်တော်တို့သည်ဓမ္မအသိဉာဏ်ရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ရရှိစေရန်ရှိတန်ကြလျက်ဓမ္မသဘင်ဆင်းကျင်းပါပြုလုပ်ကြ၍အဝတ္တဌာနဓမ္မဒါနတရားလူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရှုသိလေးမြတ်စွာမမတ်သားသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုဓာတဗဝတ္ထုစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထောက်ပြုလို့ရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှုဤအဖို့ဘာကကိုအမိအဖအဖို့ဖွာဆရာသမားမှစ၍ကဘာသူကဘာသာလူနဲ့ပြမတတ္တဝအများတို့အားအမြဝေငှပါကုန်၏ကုသိုလ်အမြကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း